Let's go ပြည်သက်ကအားလုံးမင်္ဂလာပါကျွန်တော်တို့က server ID ပေါ့နော်ဟုတ်ကျွန်တော်ကတော့ဒီ server ID မှာကတာတီးတယ်ဆိုတော့တချို့တစ်ချင်းရေးတယ်ပေါ့နော်ဒါကတော့ကျူးကျူးပေါ့ကတာတီးတယ်ဒါက double trendy တယ်ဟိုဘက်က RE ပေါ့ base D ပါဟုတ်ဟုတ်ဒီကျွန်တော် server ID ရဲ့ yang ever ကိုဒီ ND လို့ခေါင်းထဲတက်တာမဟုတ်ဘူးနော်အဲကျွန်တော် ND ပဲလားတောင်းတော့အဲ့လို ND တစ်ချင်းနဲ့ရေးပြသွားမှာနော် ND နဲ့ဆိုင်တဲ့အကြောင်းလေးအဲ့တော့ကိုနားထောင်တဲ့ဟာတွေပေါ့နော်အဲ့လိုမျိုးဟာတွေတွန်းဖို့လို့ဒီအင်ဒီလိုမျိုးဖြစ်သွားတယ်အင်ဒီဆိုပြီးတော့ခေါင်းရက်တက်တာတော့မဟုတ်ဘူးကိုကဒါတွေပဲဒီထဲမှာပဲရောက်နေတဲ့ပုံစံမျိုးဖြစ်သွားတယ်အင်ဒီထဲမှာဟုတ်ဟာအင်ဒီ music ကတော့ဒီကအလီရော့ပေါ့နော်ဒီကျွန်တော် rock ကပဲတဖြည်းဖြည်းနဲ့ evolution ပေါ့ကိုယ်သင်ခဲဖြစ်စင်ပေါ့နော်အဓိကတော့ဒီဒီကတော့ဒီမှာအရင်အသုံးနေကြရတယ်လို့ပြောပါတော့ဟာဘာကဲပေါ့ဒီပစ်ကတ်နှစ်ခုနဲ့အဲ့လိုမျိုးအတန်နေတိတ်မတော့အဲလို့ Ivanus ကောင်တိတ်မတော့ပြောရလို့ကလင်းတန်နေများပါဗျာဟို distortion တွေပါလည်းမတော့ overdrive ပေါ့နော်အဲ့လိုပြီးတော့အံ့နေပါဆိုရင်လည်းဟိုကောင်းကောင်းသုံးတယ်ကျူတူပါဘူးတကယ်ဟို analog ဖြစ်တဲ့ပေါ့နော် shake ခက်ပေါ့နော်အဲ့လိုမျိုး90 60လောက်ကဟာမျိုးတွေပေါ့နော် Jimmy Hendrix လို acid rock ပေါ့နော် I bet ကအဲ့ဘက်ကကာချာပြန်ယူရယ်ပေါ့နော်အဒီတော့အဒီပိုင်းမှာပေါ့နော်ဂီတာပေါ့အဓိကအဲ့လို base တို့ပါလဲအဲ့လိုပဲဒီ60လောက်ကအငွေသက်တွေပြန်ယူရယ်ပြီးတော့ drum နေတဲ့အဲ့လိုပဲပေါ့နော်ဒါမှမဟုတ်ကျွန်တော်ဒီဘက်ဒီဘက် kit ပေါ့နော်ဒီနောက်ဆုံး electro kit ရောက်လာပေါ့တဖြည်းဖြည်းနဲ့အဲ့ဘက်က kit က high နဲ့လည်းကျွန်တော်တို့ဒီ sound idea အဲ့လိုမျိုးတော့ music ပဲအဲ့လိုမျိုးတော့ရှင်းထားတာပေါ့မင်းကိုလာမယ်ဒီကျွန်တော်ဒီရန်ကုန်အယ်ဘမ်မှာပေါ့နော်အဲ့ဒီလာလာလာလို့ဒါဒါဒါတို့တည်းများအဲ့အဲ့အရာဟိုပါပေါ့ကျွန်တော်ကရေးတာပေါ့နော်ရေးနေအဲ့လိုမျိုးရေးရေးနေတချင်းတွေကအရန်များလာပုတ်ရာနဲ့ကြီးဖြစ်လာဤလာတော့အဲ့လိုမျိုးကိုကိုကတချင်းတွေကဤလာပေါ့နော်စာသားတွေအရန်များဤရောအဲ့လိုမျိုးတွေပဲရေးကြည့်တာအဲ့လိုဟမ်လေးတွေပေါ့နော်ခေါ်ရဲမှာထည့်ရင်ထည့်ရဲဗတ်မှာထည့်တကားလေးဒီခေါ်ရဲမှာထည့်ရဲအကုန်လျှောက်ထည့်ကြည့်တာရှေ့ရင်တော့တယ်အဲ့တော့အဲ့လိုရှောက်ထဲတော့ရေးရအဓိကဟိုအများကြီးလဲစဉ်းစားတာမလို့တော့ပေါ့ဗျာအဲ့လိုမျိုးဟိုထဲလိုက်တော့ဟိုတောင်းနေနေညော့သွားတာပါဘာထဲအောင်ဒါပေမဲ့ဘလို့ဖြစ်သွားနောက်ပိုင်းကျအဲ့လိုပဲရေးကျင်တော့တချို့ကအဲ့လိုအပုတ်တန်းနီးပါပေါ့နော်တချို့ဆက်ဖို့တဖို့ကတော့မထဲပါဘူးဒါပေမဲ့အဲ့လိုမျိုးမထဲရင်ကျွန်တော်ကမနေနိုင်ဘူးဖြစ်သွားဟိုဟာပေါ့အခြေအယူပါ habit ပေါ့နော်အဲ့လို habit ကြီးတစ်ခုအလေးထားရတဲ့တစ်ခုဖြစ်သွားအဲ့လိုတစ်ခါကြရင်ဟိုဒီမှာတချင်းလာလို့တဲ့အဖွဲပါရှိတယ်ကုသရင်ဒီတရားလေးကဘလို့ရင်းကောင်းမလဲပေါ့နော်ခေါ်ရက်ကအဲ့လိုကျွန်တော်အဲ့လိုလာလာလာလို့ပေါ့ထည့်ပေးလိုက်တယ်ပြီးတော့သူကျွန်တော် show တစ်ခုမှကျွန်တော်သွားကြည့်တော့သူပြောတယ်အဲဒီချင်းဒီနေရာလေးကတော့ကုသရင်ရေးပေးထားတာပေါ့နော်အဲ့ကျွန်တော်ဘာထူးခြားရဲဆိုတာအဲ့တချင်းကို तू ကအစ်စ်ပဲဗျာအဲ့တချင်းကို तू ကအဲ့ကြမှာစဆိုတာပေါ့နော်အဲ့ show မှာဟိုအောက်ကပိတ်သက်တွေအဲ့နေရာကြီး light on နေပြီသူနဲ့ harmony တွေပါရအောင် light ဆိုတာပေါ့နော်အဲ့တော့အဲ့လိုနေရာလေးတွေကတော့ကျွန်တော်ရဲ့ train map ပဲဖြစ်သွားပါဟုတ်အားရပါတယ်နောက်လည်းပေါအောင်ပါဒါမဲ့ဟိုကပဲလာတော့မှာလေပါသေးတယ်ဗျာလာတာဆိုတော့ပြောရရန်ကုန်တချင်းတော့လို့စာသားနေတယ်ကျွန်တော်ပြောဘာလို့အဲ့လိုနေတာကျွန်တော်ကနေချင်လို့နေတာမဟုတ်ရန်ကုန်မှာတော့ရန်ကုန်မှာသူတို့ချို့ရည်တည်တယ်ကျွန်တော်3 4 5မျိုးလောက်ရှိတယ်တချို့သူအရင်တော့စာသားတွေရှိတယ်ရန်ကုန်မှာဒီစာသားတွေမဟုတ်တသက်ဟာကျွန်တော်တို့တချင်းတစ်ပုဒ်ကို4 5မျိုးလောက်ရေးတယ်သူများတစ်ပုဒ်ဆိုကျွန်တော်က5မျိုးလောက်အဲ့လိုမျိုးစာသားတွေချိန်တာပေါ့နော်စကလုံးတွေရွှေ့တာပေါ့အဲ့တော့ကျွန်တော်အကျဉ်းနဲ့ဆုံးဖြစ်မှဒီဟာကို release လုပ်တာပေါ့အဲ့လိုမျိုးဟိုစာသားနေတာမနေဘူးလားဆိုတော့အဖေကပေါ့ကျွန်တော်5မျိုးလောက်တော့ရေးတာတပုတ်ကိုဆိုတော့အဲ့ဒါပြဿနာပေါ့ကျွန်တော်ဒီလိုမျိုးကိုအဲ့လိုကျွန်တော်ဒီလိုပုံစံဖြစ်ရှင်လို့ဒီလိုတက်တက်လုပ်တာစာသားနေတာများလည်းမဆိုင်ပေါ့နော်ကျွန်တော်ဒီလိုမျိုးကျွန်တော်လိုချင်တဲ့ဟိုကိုမကြိုက်မချင်းလုပ်တာပေါ့ဗျာကိုရေးလိုက်တယ်ကိုမကြိုက်သေးဘူးထပ်ပြင်တယ်အဲ့လိုမျိုးအဓိကစကလုံးတွေရွှေ့ရအောင်ဟုတ်တခါကျရင်အကြောင်းအရတော့ကျွန်တော်ပြောင်းတယ်ဟုတ်ကဲ့ဟုတ်တယ်ရော melody အရင်ကောင်းလို့ဒါသာဟုတ်တယ်ဆိုတဲ့ user ကတော့ဘာဟုတ်ပါအရင် melody အရင်ကအရင်ကောင်းနေမှာသာသာမထည့်လည်းကောင်းမှာဟုတ်တယ်ဟိုအနည်းဆုံးဆိုရင်တိုက်တဲ့နေ့အဆောက်အဦး melody ဟဲ့ရွှေပြလာရွှေပြလာသာသာတွေ့ပြမလို့ဘူးဗျာ melody အရင်ကောင်းနေတာသာသာတွေ့ပြမလို့တဲ့ပါလေရှိတယ်သာသာတွေ့လို့ကောင်းလိုက်တော့ပုံပေါ်တော့မကောင်းရင်တော့လေအဆုံးသာလိုက်နေအနေဒါတွေရှိတာအဓိကတော့အခမ်းအနားမျိုးကဘာဒီနေရာမှာသာသာသွတ်ချင်လားမသွတ်ချင်လားဟုတ်တယ်အဲ့ဒါဒီနေထားပဲရှိတယ်မသွတ်ချင်လည်းဘာမှမဖြစ်ဘူးမသွတ်ပဲနေလို့ရတယ်အဲ့သွတ်ချင်လည်းသာသာအများကြီးလည်းပြည့်လို့ရတယ်ဆိုတော့ဒါကဗျာနောက်ဆုံး independent ဖြစ်ရကျွန်တော်တပုံသာသာတစ်လုံးမပါပဲအဲ့ဒါကြီးអော်လည်းရတယ်ဒါကျွန်တော်တို့ကြားဆွဲလို့လည်းမရအောင်ကျွန်တော်ဆိုချင်လည်းဆိုပါဒ
စာသားတလုံးမပါဘူးအလားလားအော်အော်ပါဒါတော့ကျွန်တော်တို့ဒါမကောင်းကောင်းတယ်ကျွန်တော်တို့ပြောလို့မရဘူးဒါကျွန်တော်တို့ကြိုက်တာလို့ဒါ independent ဖြစ်တယ်အဲ့လိုလည်းတော့ not အလိုလိုသိစေချင်တယ်ပေါ့ဟုတ်ဟူလာရဲအဲ့ဒီရန်ကုန်အယ်ဘမ်မှာဒီကျွန်တော်ဂီတာအလုံးလေးတွေတော့အော်ဒီမှာ3လေး3တာမရှိလို့ပါဂွာမာတော့ရှိတယ်ဟိုဒီလိုပုံစံနေအများကြီးအဲ့တော့သူတို့ကမကြားဘူးတဲ့တိတ်မကြားဘူးတဲ့ဟာကိုကြားလိုက်တော့သူတို့ဟိုဘယ်လိုပြောမလဲရင်ထဲရောက်သွားတာဖြစ်မှာပါဒီထက်ကကျွန်တော်အဲဒီတချင်းတစ်ပုတ်တော့ရွေးထားတယ်နှစ်တရာနဲ့ဒီဥပါဒါပေါ့နော်နှစ်တရာကကျွန်တော်ဂီတာအကုန်တီးထားတော့ကျွန်တော်နှစ်တရာနဲ့တီးပြကြတယ်ပေါ့ဂီတာအလုံးလေးအဲ့ဒီချင်းကကျွန်တော်ဟိုဟာဒီအင်ဖိုမှာပေါ့နော်ဟိုဒီမှာလို distortion တော့မတုံထားတော့ overdrive ပေါ့နော် overdrive တုံလာတယ်ပြီးတော့ကျွန်တော် delay ထည့်ထားတော့ delay တခြားချင်းရပြီးတော့ကျွန်တော်အဲဒီ recording မှာလည်းကျွန်တော်ဒီ plugin ပေါ့နော်ဒီတိုင်းဒီကွန်ပျူတာနဲ့တွားတဲ့ effect တွေမတုံမဲ့ကျွန်တော်ဒီအမ်မှာ mic ထောက်ပြီးဖမ်းထားတာပေါ့နော်ကျူအမ်မှာလည်းကျူနဲ့ကျူအမ်နဲ့ပဲကျွန်တော်တုံလာတော့အဲအဲ့လိုမျိုးပေါ့အဲရှေ့ခေတ်အဲ့လိုမျိုးတွေတုံတဲ့အတွက်ကြောင့်ဘာကောင်းလဲဆိုတော့အဲ့လိုမျိုးပေါ့နော်အတန်အစ်အမှန်နေပေါ့နော်ဟိုးရင်လည်းဒီထွင်ထားတဲ့အတန်နေ analog တန်နေပြန်ရတာပေါ့နော်အဲ့တော့အဲ့လိုပြန်ရတဲ့အတွက်ကြောင့်ဗာ feedback ရတယ်ဆိုတော့တချို့နည်းနည်းအသက်ကြီးပိုင်းနေကျွန်တော်တို့တခြင်းတွေကိုခံစားလို့ရတာပေါ့နော်အဲ့လိုမျိုးသူတို့ကတော့မပြောပြတယ်ကျွန်တော်မဲ့ကျွန်တော်ကသိတယ်သူတို့ကဘာကြောင့်လို့ပြောလဲသူတို့ရှေးတုန်းကသုံးတဲ့ကာလာတွေပေါ့နော်အဲ့လိုအတန်အတွက်တွေသူတို့ guitar နဲ့ပတ်သက်ပြီးပြန်ကြားတော့သူတို့လူကြီးတွေကြိုက်ကြတော့အဲ့ဒီကကျွန်တော်အဲ့လိုနှစ်တရာပါနော်အဲ့ဒါကျွန်တော်တီးပြပါဒါတော့ဒီနှစ်တရာမှာပေါ့ဒါ intro မှာတီးထားတယ်ဒီအလုံးလေးတော့ပြီးတော့ကျွန်တော်ဟို current မှာတီးပါနော်ပြီးတော့ ending မှာလည်းပါပါနော်ဒါတော့ဒါအကြမ်းမင်းပဲကျွန်တော်ပေါ့နော်အချိန်ကန့်သက်ကြောင့်ကျွန်တော်အကြမ်းမင်းပဲဒီတော့တီးပြတယ်တော့နောက်တစ်ပုတ်ကတော့ကျွန်တော်ဥပဒေအောင်ညွှန်းချင်ပါတယ်ဒီတော်များများလည်းကြိုက်ကြပါနော်ကျွန်တော်ဒီ Sound 80ရန်ကုန်အဲကမှာအဲဒီတစ်ချင်းမှာတော့ကျွန်တော်အများဆုံးကတော့ဒီဂီတာကိုဒီကျွန်တော်ဂီတာသမားဂျူဂျူကတီးထားပေါ့ဂျူဂျူအဲဘလို့အလုံးလေးတွေပါတယ်ဆက်တော့တီးပြလိုက်ပေါ့ဥပဒေပေါ့ဥပဒေကဘောအဖက်ဖူစီကဘလို့တုံးနေပါလဲကျွန်တော်တစ်ခေါက်ဒီနေ့အမျိုးပြားရည်အဲ့တော့ဒီတစ်ခေါက်တည်းဒီလိုမျိုးနောက်တစ်ခေါက်တည်းတော့ဒါဟို theory တိုင်းရတယ်ကျွန်တော်ဖြစ်တယ်အလုံးသဘောကတော့ဒါတော့အလုံးနဲ့ဒီတိုင်းပဲတီးလိုက်တာပဲဆရာအမေကအဲ့တော့ဒီဟွာကြီးဟိုပနာနနိပါရာဒါကိုဒီလိုပြောမှာပနာနစ်ကြီးပါလေဆိုတာလည်းသိရအလုံးနဲ့အဲ့လိုမျိုးကြီးဟိုဟာဖြစ်တာမဒီကချင်းစီမျောသွားတာသူတီးတဲ့ melody ကောင်းနေတာလည်းပါတာပေါ့ဥပမာဆိုရင်ရင်းမျိုးငါးလက်ခတ်နေတာတီးဒီအဲ့ဒီသူ့ melody note လောက်ကိုလာကြည့်ရဲ။ဟာဟိုလုံးတော့ကြိုက်တယ်နော်။ဒါသူရှာထားတဲ့အလုံးပါ။အန်တယ်။ဆရာမောင်ဆေးစီပါ။အဲ။အန်တယ်သူတီးကြ။ညာ9နာရီတော့မနက်9နာရီထိတီးရတယ်။အန်တယ်လေးပေါ့ဒီသူအန်တယ်လေး။ coil မှာတော့သူအဲ့ဒီဥပရရဲ့ဆဲလိုက်ရင်းနေဆိုအဲ့ဒီ melody note ကိုလာပြီးတော့ဒီအဓိကရှာတဲ့ဟာကြတော့နောက်ဆုံးကျွန်တော်တို့တချင်းပြီးရနေကြတော့အဲ့ဒီဟိုပါကိုရှာလိုက်တယ်ဗျာနောက်ဆုံးပြီးကနေ ending အလုံးကိုရှာတဲ့အချိန်မှာဆော့ဖတ်ပြောင်းလာတာပါတယ်ငယ်ကတော့နောက်လိုက်တာအဲ့အဲ့တချင်းရဲ့နောက်လိုက်တဲ့အချိန်မှာကျွန်တော်တို့ဆရာမောင်ဆေးကြီးမုံလုံးများနဲ့ဒီလုံးချန်လာတုံးနေကြပါသေးတယ်အဲ့ဒီ frame ကိုယူပြီးတော့ကျွန်တော်အဲ့လိုတီးလိုက်တာရက်ဖတ်ယူရတာကျွန်တော်တနအဲ့လိုမျိုးအလုံးလေးကြောင့်လည်းဒီလူကြီးတွေကြိုက်တာဖြစ်မှာကျွန်တော်အဲ့လိုဖောက်ခွက်ပြောင်းလာပေါ့ရှေးဝါဟာလေအဲ့လိုမျိုးထက်တည်တယ်အဲ့လိုမျိုးထင်တာပဲဟုတ်အဲ့လူကြီးတွေကြိုက်တာတော်တော်များများ50 60အဲ့လိုစာရေးဆရာတွေလို့လာလာပြောတယ်ကြီးကတော့ကဒီလူကြီးကအဲ့လိုပြောတာထောင်ဝင်ကြီးမှလိုင်းလို့အဲအဲ့ဒီလိုအလေခေခေါ်မြန်ကြည့်တာဆိုအဲ့အဲ့ကြီးကကျွန်တော်ခိုင်သူပါတယ်ဆိုလဲလဲကျွန်တော်အဲ့လွမ်းမှုလေပေါ့နော်ဒီလူကေမှာတော့ဟုတ်တော့ကျန်သူကပါလိုက်တာပေါ့အဲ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 လူကြီးတွေနည်းနည်း orient ပေါ့နော်လူကြီး orient နေရှိတာပေါ့ sunrise ဟုတ်တယ်အဲကျွန်တော်တို့ sunrise ဒီတစ်ဖွဲ့သားလုံးဒီတော့ last magazine ပေါ့နော်အဖွဲ့သားများအားလုံး last magazine ကိုစောင့်ကြည့်နေကြရတယ်နော်ပရိသတ်များအားလုံးကျေးဇူးများတင်ပါတယ်ကျေးဇူးနော်